ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရောက်မယ်နောင်ချိုတီဘောမိုးကုတ်တန်တွဲဘလို့ချင်းနေရောက်နေပြီလဲစသည်ပြောပြပါပြီတဲ့လူများကြော့မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်အောင်ဝဲတွေတလူလူနဲ့အောင်လန်တွေတလွဲ့လွဲ့မြို့ငါးမြို့မဟာဗျူဟာနဲ့စုံရက်ကမန္တလေးပြလို့ပဲကျွန်တော်အရင်ဦးစွာခေါင်းစဉ်တက်ပြရစီလက်ရှိနောက်ဆုံးအခြေအနေတွေရှမ်းပြောက်တခွင်2029ဒုတိယလှိုင်းလို့ပဲဆိုဆိုတော်လန်ထိုးစစ်လို့ပဲပြောပြောမြို့ငါးမြို့ဗျူဟာလို့ပဲဆိုဆိုဒီကနေ့နောက်ဆုံးအခြေအနေမှာတော့နောင်ချိုကိုတရားရခိုင်တော့ရရှိသွားကြောင်းအတည်ပြုပါတယ်ကြောင်းမဲ easy တီဘောလက်နက်ကြီးတညင်းတညင်းလုံးလက်နက်ကြီးချကုန်ပါမိုးကုတ်ဒီနေ့ညနေအထိပြင်းထန်တဲ့တိုက်ပွဲတွေကြက်ပြင်းတကြောခွန်ရှိရက်ွက်တွေပါပေါ့ရနော်ဘုကုတ်ကလည်းရမယ့်အခြေအနေရှိပါတယ်ဆိုတော့ရှမ်းမြောက်က DNA MNDA AA ဆိုတဲ့2029စစ်စင်ရေးအဆက်ပြားနောက်တစ်ခုကအဲ့ဒါလည်းတပြိုင်နဲ့တန်တွဲငပလီရခိုင်တပ်တော် AA အာခတ်တပ်တော် AA ဆိုတော့စကားကရင်းတကယ်ထိုးဆင်းလာလိုက်တာနွာလာဥတ္တဖကဲ့သို့ကြောင်မဲနောင်ချိုတီဘောမိုးကုတ်ရခိုင်ဘက်မှာဆိုရင်တန်တွဲငပလီတန်တွဲပေါ့နော်ငပလီကတော့ဟိုဟာမြို့လိုလည်းပြောလို့ရပါဒါပေမဲ့ငပလီကတီတန်တွဲမြို့လိုပဲပြောရင်မြို့ငါးမြို့တပြိုင်နဲ့ဗျူဟာနဲ့စုံရက်ကမန္တလေးဖြစ်လာလူမျက်ကြောမင်းကပြောလိုက်ရင်အောင်နေပြီတိုက်နေပြီခင်ဗျားတို့ကျွန်တော်တွက်ပြတယ်တေချာအာယုံဆက်ပြီးနားထောင်ပါနောင်ချိုဟာရှမ်းမြောက်ကိုစီးဆင်းမဲ့ရိတ်ခါလမ်းကြောင်းစုံရဲပြနောင်ချိုဟာလာရှိုးစစ်ဌာနချုပ်ရဲ့လက်နက်လူသူရိတ်ခါစုဆောင်းရာလမ်းကြောင်းစုံရဲကြီးဖြစ်တယ်ဆက်သွယ်ရေးမြို့နောင်ချိုဟာနောင်ချိုကိုရရင်လာရှိုးကြတာပါပဲဗျာယုံလားမယုံလို့ဆက်ဆောင်ကြည့်ပြင်းတွေကစစ်တပ်ကတို့ရှေ့ကပရိသတိနေချက်ရုပ်တော့ရုပ်တော့မရှိတော့ဘူးလို့သတင်းကြားတယ်။ပြင်းဦးတွေစစ်တောင်းကိုအလေးအမြန်မှော်ပြီးကိုရွှေ့နေပြီဆိုတဲ့သတင်းတွေလည်းထွက်ပေါ်နေသလိုနေပြီးတော့ကဒီနေ့ခံစစ်တွေပြင်းနေပါတယ်။မန္တလေးမှာခံစစ်တွေပြင်းနေပါတယ်။ပြင်းဦးတွေကတော့တစ်မျိုးလုံးပြောင်းရွှေ့ရမယ်အနေထားဖြစ်ပြီးပြင်းဦးတွေဟာစစ်တပ်ရဲ့အသေးနှလုံးကိုခေါ်တဲ့ဝတ်ဝင်ကနီးပညာဗဟုဌာနကသာရလိုက်ရင်တော့ဖက်စစ်တပ်ကြောက်ကြရက်နဲ့တိတက်ခွေးကြက်ရောက်သွားမှာဖြစ်ပါတယ်။ဝဝင်တော်ရဲ့ဝဝင်ရဲ့တောတောင်ရှုံမြောင်နေပါဗျာစီရေးသမားတွေသိတယ်ကျွန်တော်အခြေချက်မပြောတော့เนาะဘဟုနိပညာဌာနဖြစ်ပါတယ်နောက်ပြင်ဦးလွင်ရဲ့စစ်တက္ကသိုလ်ကြီးတို့နိပညာတက္ကသိုလ်ကြီးတို့ DSA တော့စေအကြောင်းကြီးတစ်ကြောင်းလုံးကိုကွာငါတို့ PDF စကားလုတ်လိုက်ပြီရှင်းနေတော့စကားလေးမဆက်စကားချက်ပြောချင်တာကပြင်းတွေကစော်ဖိုးအေးညံ့ညံ့ရှောင်းတာဆိုတော့တိုက်ပွဲတွေများရနောင်ချို့ကိုလုံးဝရသွားပါပြီကြောင်မဲရရှိတဲ့လောက်ဖြစ်နေပြီးတော့တီဘောကတရင်တရင်လုံးလက်နဲ့ချပါတယ်ကြောင်မဲလက်နဲ့ချတာတွေအများပြားဖြစ်ပါတယ်ပြင်းတွေကကောင်းနေအကုန်လက်နဲ့ချဖို့လာရှိုးကကောင်းနေလက်နဲ့ချဖို့မင်းတို့ပြင်တာလက်နဲ့မချရင်မသာပေါ်မှာနော်ခံပြစ်တဲ့ကောင်အရှင်းမထားဘူးတခါလေးပြောရတယ်နော်အဲ့တော့ဒီကနေ့2029ဒုတိယလိုင်းရဲ့စစ်ရေးစုံရက်ဟာမန္တလေးဖြစ်လာစရာရှိနေပါတယ်။ဘာကြောင့်မန္တလေးဖြစ်လာစရာအကြောင်းရှိလဲဆိုတော့အချက်ကြီးတစ်ချက်ကိုကျွန်တော်ထောက်ပြပါမယ်။မန္တလေးမိုးကုတ်လမ်းကို PDF နဲ့ MBY PDF နဲ့မိုးကုတ်ဗျူဟာအပါဝင် TNL ပူးပေါင်းတပ်တွေကအချိန်တက်မှတ်ပြီးသွားလာကြဖို့ထုတ်ပြန်ထားပါတယ်။အကြောင်းမဲ့ထုတ်ပြန်တာမဟုတ်ပါဘူး။စစ်စင်ရေးဧရိယာအကျုံးဝင်တဲ့အတွက်အများပြည်သူမထိခိုက်ရလီအောင်ထုတ်ပြန်တာဖြစ်တဲ့အတွက်တတိချက်ပြီးလိုက်နာကြပါ
payoga mano tong sin la dulu be. Manli male tapya ni abya. Lapa kasure lewain time bojo cimo. Bojo cimo ni dekwa manli ga saya pari kono pasit dage meong lainye. Tanya emainye aku napong kakan ya wari. Tanipio dia, tanipio ya me suye. Wini mida usia no peyadi keisane pada piro lu. Kausin tatapi mele, lashi naucho chau me tibo. Lashu mandle piure, sisin iria tawaye. Achiri nile miyazwa tayamu shiba. Labakama tatwe piyo peye pimuri. Labakan. Taimu bojo cimau ye mayma soye, jenom mereka piadu be, tuh ne nyai to peram nyai lu ayu miwai ne, mabra thamain piade ke joni rabo ya, no? Ambilai PDF ke soye jemaha mandali ba, tahu ti bu luar, mandali tu mandali da, shui mandu lu shui mandaru ye, thomau de alau alau ni le sura ti tapi ba, mandali dari impian la jaro be ya. Kami alu tapi gede ni, kami cetawi sahul. Mogo jepian dejo, mogo dari impian lali meno. Nauju tibo dejo haro, jodi amalu lau caw metakui. Tiada yang nu jambi tu jodi ni agani, adi piwar. Maya dia masih bu, sinta mekau masih abu. Agu dulu Facebook ma tulu tu jende ni biro, pido si muda ubri caw. Korang ada tetapi liru itu tuh biar, tuh tuh cinta ni dah. Orang yang sesi ini mana, dengan orang sesuatu tono ini kau ni biar, tono ini kau ni nyamri kau lain, tanai tanai dia pun jauh, aku nalar ini biar malanai bu. Siapa minoe si ye swanya lah malah persita, dengan orang sini mizahin ini, si long dua ini, caw long dua ini, apa apa, siapa ini thane, siapa ini thane. Tuadualai piangwin lalai, teji kuai lai. Tuadualai piangwin lalai. Pongtan ni dek, lau ni dek. Nangin o si si jau ni. Na nai kiyo, na la di jau. Ma yau nai di bu kwa. Babi lu alu pita le suro. Simu tembo poda aten suwe aten si chung to tuinare lunge lunge riku shirema. Cha chenpo la. Aku mandali ma. Ani la shu piangwin. Jau me tibo. Nang chung de chongo po duwe. Atenan lalu ni, luda dah lalu dah. Atenya kahai na, tahu mesti deh, bumi kumi thonong thonong ni kau ni kah, emak legro buat piah video ni, si dan le le video kuwa, si dekah musuma dia cuit, tapi emak pirau dulu dulu hula ni cini dah. Mata borong apa mew, mata lalu ni deh, tapi emak pirau ni dah. No, aku ni kah cobi dah ba, aku ni kah cobi dah ba. Pasir dah wisong witabi. Pasir dah lama tetapi kena kau lo kampi dekau semtahu pihal. Di ni nampu yasi lagi ha, lasho gu yalah tane tatu ni barai. Lasho ni semua bukan ye yeka lanchoa nampu wa songya pa. Lasho ni anita wa, lasho setain tana jugu lawa wayang peso tana indomie aci ni yasi tawa. Mereka mesin ni, mana biar dapat kasu. Lashoga lure, lashoga tida ganwe, takhare dhani pewaare, agureka chobhi dhava. Taing sithana jo dhukhu gu dhewe matura, sishinji bia, mahabhiwa ya. Taing sithana jo sure, sithana jo dhukhu jitakhu gu, dhewe doi ati bia miyame, ariro waiwaan paisore nene, lachi naoncho chao me tibo waile bhi, waile bhi, ariro papi dhome dhe ne. Ha ha ha. Minum time setan aja urut, kubi kubi ucap ni. Macam ni mah, anak sih sore kau, miangju miangja mah, bau ni ada, bawa ni, lulu ya tu, tuin ni, panen ni, miak aku, jahkan ni bawa, syakku, jauh la, lim helu, ti di jejak, piaca luar. Macam jauh jauh ni, elu cini bi jauh jauh ni, jenaruh, tolong ini music ti di ka, bawa ni tadi sobi jauh ni. Sesana adida kata kure, pasti tahu cemo me, amin pa macam cemo ma pide. Keh, siapa yang teringi kalau ayah wanda sila tu, tapi malay, niencang kaya, tidur tak boleh, sana cing pibina,
တရင်လုံးကြီးပါပြုတ်ထွက်သွားတဲ့တရင်ကြီး MPY PDF အပါဝင်နထိုးကြီးပါကဖငင်းကြံတဲ့က LPDF PDF ပါကဖပါလာဖပြူပေါင်းတိုက်ပွဲဝင်မှုကြောင့်မြင်းကြံခရတိုက်ပွဲကြီးစတင်လိုက်ပါဒီလိုစတင်လိုက်တဲ့အချိန်မှာပဲကျွန်တော်ရဲ့မနေ့ကဆိုရင်ပေါ့နော်မနေ့က YouTube ရဲ့ကောမဒီအောက်မှာ NUG ရဲ့တရင်300ဘယ်ရောက်နေလဲဆိုတဲ့မေးခွန်းတွေလည်းထွက်ပေါ်လို့နေသလိုတောင်ပိုင်းတိုင်းကစစ်မတိုက်တော့ဘူးလားဆိုတဲ့မေးခွန်းတွေလည်းရှိနေပါတယ်အဲ့တော့ပထမတစ်ကြိမ်20နှစ်ကုန်စစ်စင်ကြီးမှာကျွန်တော်တို့သင်ခန်းစာယူရမှာက20နှစ်ကုန်စစ်စင်ကြီးစတင်တဲ့အချိန်မှာ MNDA TNL AA ဆိုတဲ့တပ်တွေဟာတတိုင်းမီလုံး Nationwide Operation ကြီးဝင်ကြရအောင်လို့ကောက်ခေါ်ပါတယ်ဒါပေမဲ့ပါမလာခဲ့ပါဘူးပထမတစ်ကြိမ်နိုင်ငံလုံးဆိုင်ရာမဟာဗျူဟာအဆင့်စစ်စင်ရေးကြီးဖော်ဆောင်ကြရအောင်လို့အခွင့်အရေးကြီးလက်လွတ်သွားတဲ့အခါကဲဒုတိယတစ်ချိန်ထလာဒီတစ်ချိန်မှာမှဟန်ချက်ကြီးမဖော်ဆောင်နိုင်ဘူးအိုဒိုအာဒမတိတလို့လို့တိတလို့ဟိုလို့လို့ဒီလို့လို့တောင်းလို့လို့မြောက်လို့လို့ကြောင်းလို့လို့ရောင်းလို့လို့ဆက်လုံနေမယ်ဆိုရင်တော့တိုင်းသားတပ်တွေကတိုင်းသားအီယာတွေကသူ့ပြည်နယ်သူသိသူ့ပြည်နယ်သူတီထောက်သူပြည်နဲ့သူတီဆော့သူပြခံခွင့်နဲ့သူအုပ်ချုပ်မှုနဲ့သူဖြစ်ကုန်ပါလေအရေးချင်းအစွမ်းစလောက်လောက်လာလာမပြနိုင်ရင်ဘသူမှလေးစားမှာမဟုတ်ဘူးဗျဒီမဲ့ကြောင့်မင်းဘသူကိုပြောနေတာလဲဆိုတော့ NUG ကိုပြောနေတာဖြစ်ပါဟန်ဂျန်နီ Nationwide Operation ဆိုတဲ့နိုင်ငံလုံးဆိုင်ရာစစ်မဟာဗျူဟာဖော်ဆောင်မှုအခြေဒုတိယအကြိမ်အခွင့်အရေးထိုက်ကြလာပါဒီတစ်ကြိမ်မှမလုံနိုင်ဘူးဆိုရင်တော့ကိုကြီးကိုတူးပြီးသားခုံချလိုက်ကြပါတော့လို့ပြောရင်အမှန်ဆိုရင်အဲ့ Nationwide Operation ဆိုတဲ့နိုင်ငံလုံးဆိုင်ရာမဟာဗျူဟာစစ်စင်ကြီးမဟာဗျူဟာကောစစ်ခရတံကိုမဟုတ်ပါမှာ NUG သူကသူ့စီကိုဒေါ်လာပေါင်းတန်းကိုဘီလီယံနဲ့ချီပြီးဝင်ဝေရမှမရှိတယ်။တစ်ဖက်မှာလက်နက်လူသူအင်အားပေါ့ဗျာတိုင်ရင်းပေါင်း300 400စစ်တီတော်ပေါင်း3သိန်း2သိန်း3လေး5သိန်း10သိန်းပေါ့ဘယ်နှသိန်းလဲတော့ကျွန်တော်လည်းသိချာမသိဘူးသူတို့လည်းသိချာသိရလားမသိဘူးသူကခရမဟုတ်ပါဘူးအဲ့တော့ခရမဟုတ်ခင်မှာဒိုင်နာအီယာအိုတွေနဲ့အတွင်းမှာတိတ်တဆိတ်အကျင့်နဲ့ဆွေးနွေးနိုင်ငံရေးဆိုင်ရာမူဝါဒစေရေးဆိုင်ရာမူဝါဒနိုင်ငံရေးဆိုင်ရာမဟာဗျူဟာစေရေးဆိုင်ရာမဟာဗျူဟာတာရီအကျင့်နဲ့ဆွေးနွေးသဘောတူညီချက်တဲ့ယူစုစုစည်းစည်းညီညွတ်လို့ကျွန်တော်လွန်ခဲ့သောနှစ်နှစ်တည်းကပြောခဲ့တဲ့စစ်ဦးစီးကောင်စီကိုဖွဲ့အဲ့မှာတိုင်းသားဦးရဟိုကခေါင်းဆောင်တွေကိုစစ်ဦးစီးကောင်စီအဖွဲ့ဝင်တွေဖြစ်တက်မှတ်အဲ့စစ်ဦးစီးကောင်စီကနဲ့ရွေးချယ်ပြင်မြောက်တဲ့စစ်ဦးစီးချုပ်တာဝန်ပေးစစ်ဦးစီးချုပ်ရဲ့အမိန့်တော်ဖြစ်ငါတို့တော်လိုက်ရည်ဒီကဲ့သို့နိုင်ငံလုံးဆိုင်ရာမဟာဗျူဟာဖြစ်မောင်းနေပြီလို့တရားဝင်ကြေညာတော်လိုင်းတက်တော်သားများနှင့်ပြည်သူလူထုကိုတစ်ချိန်တည်းဆွဲခေါ်တော့ဒီလိုဖြစ်ကြပါဘောနော်ဒီလိုဖြစ်ကြကျွန်တော်ပြောတာလည်းများသွားလားလူမဲ့ကျော်ကမင်းကအပြောလို့ရေကွာအလုတ်ခတ်တယ်ဟုတ်တာပေါ့ကျွန်တော်တို့လည်းသိတာပေါ့ကျွန်တော်တို့လည်းတော်ထဲမှာတက်တီခဲ့တဲ့ကောင်းတွေပါဗျဒါပေမဲ့လှုပ်ချင်အောင်ဆောင်နေတာကပိုခတ်နေတယ်နော်မဖြစ်တော့ဖြစ်အောင်လှုပ်ခဲ့ကြပြီးပြီဒါပေမဲ့လှုပ်ချင်ရောင်ဆောင်ရောင်တောင်တောင်ကြောက်တောင်တောင်နဲ့ဒီအချိန်ဒီဝေတေဝါတတဝေလေးဝါလာဆိုရင်တော့တခုလောက်မေးချင်တာကတော်လိုင်းရေးအတွန့်ရှည်ပါစီလို့ကြွေးကြော်တာခင်ဗျားတို့ခံယူလာတဲ့ယုံကြည်ချက်လားလို့မေးချင်တာအချို့တော်လိုင်းရေးအတွန့်ရှည်ပါစီဆိုတဲ့ဆူတောင်းတဲ့ဒီလေရှင့်ရှင့်နေပါဘို့တော်လိုင်းကလာမှာတချို့ဆိုရင်ကိုကျိုးစီးပွားအမျက်ထုတ်မှုရှိတာဘို့ရှိတဲ့အခါကျတော့ချမ်းသာသွားကြတယ်လीနော်အကျင့်ချက်ပြီးတော့မပြောတော့ပါဘူးရေဘူးရဆန်ဆန်ပဲချမ်းသာသွားကြတယ်လीဘယ်သူတွေချမ်းသာတယ်မင်းဘာတွေလုပ်တယ်လို့မင်းကျွန်တော်ပြောစရာမလိုအောင်လူလူကသိပြီးသားအဲ့တော့လှုပ်ချင်အောင်မစော်မနဲ့မလှုပ်ချင်ရင်ထွက်လှုပ်ချင်ရင်ပြက်ပြက်တတတိတိကြကြအာယုံစိုက်ပြီးတော့ຫນွေဦးတော်လိုက်အောက်မွေးဟာငါတို့ရဲ့ခိုင်မာသောတန်တိတ်ခံယုံကြည်သက်သာဖြစ်ပြီဆိုတဲ့အိတ်ဆင်စိတ်မျိုးနဲ့တော်လန်ရေးတာတော်လည်းတဒနာကိစ္စမိတဲ့စိတ်နဲ့လုတ်ပြီးကြပါလုတ်ကြပါအနည်းဆုံးဘုကျောင်းဆန်းကြည့်တော်လည်းတဒနာကိစ္စမိတော့အဲ့တုန်းကလွတ်လည်းတဒနာကိစ္စမိ
နိုင်ငံရေးစီအတွဲဆက်ကိုတခင်ဆိုးနဲ့ဗိုလ်ချုပ်အောင်ဆန်းတခင်ဆိုးကနိုင်ငံရေးကောင်းဆောင်ဗိုလ်ချုပ်အောင်ဆန်းကစီရေးကောင်းဆောင်အဲ့ဒီဖက်စစ်ဂျပန်ကိုနိုင်ငံရေးစီအတွဲဆက်နဲ့တိုက်ခဲ့တာကပတ်အဆင့်ကဘာကြီးကိုခြေတက်သိမ့်ပိုက်နေတဲ့တပ်တွေကိုတည်တိုက်တာတော့အနည်းသာတော့ဗိုလ်ချုပ်အောင်ဆန်းအဲ့ဒီအရှိမမော်စီတုံးလို့ BNN တော်လည်ရေးအဲ့ဒီအရှိမချွေကွေဖာသာကမ္ဘာတော်လည်းမြန်မာတော်လည်းအနည်းဆက်ဆုံးသင်ခန်းစာယူစရာတွေအများကြီးရှိပါတယ်။ဒါကြောင့်မို့လူကြီးမင်းတို့ရေလှုပ်ချင်အောင်တော့မဆောင်ပါနဲ့မလှုပ်နိုင်ရင်ထွက်ကြပါလှုပ်နိုင်တဲ့လူတွေအားဆိုင်လှုပ်ကြပါလိမ့်မယ်ဗျာ။လှုပ်ချင်အောင်ဆောင်တဲ့အခါကျတော့လှုပ်နေတယ်လို့မလှုပ်နေတယ်လို့အီယောဘောလုံးပေါ်ပြီးတော့ကျွန်တော်တို့ရေစုံမျောတဲ့ဘောကမရောက်နိုင်ဘူးဗျာ။အောင်ဝဲမရခင်တည်သွားခဲ့ခြင်းတော့အောင်ဝဲရလို့စိတ်နဲ့ကျွတ်လို့မှာမဟုတ်ဘူးဆိုတဲ့အကြောင်းတည်ထားပြီကျွန်တော်တို့ຫນွေဦးတော်လိုက်ရဲ့အောင်ဝဲကိုကျွန်တော်တို့ဘဝနဲ့ခြီးပြီးတော့ညှော်လင့်ခဲ့ကြတာဆိုတာနားလည်ပေးကြပါဒီတိုင်းပြည်ပြောင်းလဲဖို့အတွက်ခင်ဗျားတို့ကျွန်တော်တို့အပါဝင်လူလူပေါင်းတန်းနဲ့ခြီးပြီးယနေ့ထိအန်ကျိတ်ချုံကံပြီးတွေဦးအောင်ဝဲကိုလေတဆတ်ဆတ်နဲ့မျောလင့်ရရတော်ဝင်ထန်းဆောင်တက်နိုင်တယ်လို့ကိုဒီလိုနီးနေတဲ့စ조사ရုပ်ကံနေလျက်ရှိကြောင်းလူကြီးမင်းများသိပြီပါပဲပြုတ်ရောင်ရင်တော်လန်ရေးသတင်းကြည့်ကျင်လို့ထမင်းတက်နဲ့မစားပဲဘေးတထောင်ဘိုးထဲ့ပြီးတော့တော်လန်သတင်းတွေကိုကြည့်နေတဲ့လူကြီးအများကြီးရှိတယ်ဆိုတာသိတာပြီပါအဲ့တော့ချုပ်ပါရင်ဒုတိယအခွင့်အရေးဖြစ်တဲ့ရှမ်းမြောက်တစ်ဆယ်တစ်ဆက်ကုန်ဒုတိယအလိုင်းရောက်လာထပ်ရောက်လာပါပြီပထမတစ်ဆယ်တစ်ဆက်ကုန်စစ်စင်ရေးမှာမဆောင်ရွက်လိုက်ရင်မဆောင်ရွက်လိုက်နိုင်တဲ့နိုင်ငံလုံးဆိုင်ရာ nationwide operation ကိုတစ်ဆယ်တစ်ဆက်ကုန်ဒုတိယအလိုင်းမှာပေါ်ဆောင်နိုင်အောင်ခက်မြမြန်ခက်တွတ်ချက်ချင်းအကောင့်ထဲပေါ်ကြပါလို့ပြောရင်တကယ်တိုက်ရင်တကယ်ရတယ်တကယ်တိုက်ရင်တကယ်ရကြောင်းမြို့တစ်မြို့ကိုတိန်းတာနှစ်ရက်မကြာဘူးဆိုတဲ့အကြောင်းရှမ်းမြောက်ကတတ်သိပြနေပြီတကယ်မတိုက်တဲ့လူတွေရောင်တောင်တောင်တွေဘာမှမရနိုင်ဘူးအဲ့တော့တကယ်လုံးရင်အဟုတ်ဖြစ်ကြပါဗျာတိုက်ရဲသူကအောင်ဝဲကိုရပါဆိုတဲ့အကြောင်းပြောရင်ကဲရဲဘော်လို့ကြီးရွှေမန်းသူရွှေမန်းသားတို့အောင်တပြေနဲ့ဂျုံဖို့အောင်တပြေနဲ့ကြိုပြီးထမင်းချက်ထားဖို့မန္တလေးသားတွေအိမ်ပြန်လာပြီဆိုတဲ့အကြောင်းပြောရင်ဒီနေ့ညတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်